ီနီပြည်နယ်လွိုင်းကော်မြို့ပေါ်မှာမနေ့ကနိုဝင်ဘာ14ကပြည်သူတွေကိုဘေးလွတ်ရာကယ်ထုတ်နေတာဖြစ်ပါတယ်။နိုဝင်ဘာ17ရက်နေ့ကစလို့တီလီလုံးစစ်စင်ရေးဖြစ်စင်ရေးတိုးမြင့်လိုက်ပြီးနောက်ပြည်နယ်မြို့တော်လွိုင်းကော်မှာတိုက်ပွဲတွေပြင်းထန်နေတာပါ။စစ်တပ်ရှိနေတဲ့မြို့ပေါ်ရပ်ကွက်တချို့မှာတော့ပြည်သူတွေပိတ်မိနေစေဖြစ်ပြီးမြို့ပြင်ရပ်ကွက်တွေကပြည်သူတွေကိုတော့ကယ်ဆယ်ရေးအဖွဲ့တွေကကယ်ထုတ်ပေးနေပါတယ်။အခုကတော့ကျွန်တော်တို့ဒီမှာအချိန်မှာတိုက်ပွဲဖြစ်နေတော့ကျွန်တော်တို့ဟိုရားသလောက်တော့ကယ်ထုတ်နေပါတော့။တချို့စစ်ကြောင်လည်းပိတ်မိနေတာတော့ရှိတယ်။ပိတ်မိနေတာကတော့ကျွန်တော်တို့ကဒီ Free Burma Ranger နဲ့ချိတ်ဆက်ပြီးတော့အာသူတို့ကအဆင့်ပြန်ထုတ်ပြီးပါတော့။ပြန်ထုတ်ပြီးပြီးတော့ကျွန်တော်တို့ကဘေးလို့ရအောင်ပြန်ရွှေ့ပေးရအောင်ပါတော့။အခုလည်းပိတ်မိနေလူတွေရောရှိသေးပြန်။ဖြစ်တယ်။ Roy Ma 17ရက်နေ့ကစလို့ Dragon မျိုးပေါ်ကပိတ်မိနေတဲ့ပြည်သူတွေကိုကယ်ထုတ်ကြရမှာစစ်တပ်ရဲ့လက်နက်ကြီးလက်နက်ငယ်ပြစ်ခတ်မှုတွေကြောင့်နိုဝင်ဘာ17ရက်ကနေ23ရက်နေ့အထိကိုပြည်သူ10ဦးသေဆုံးခဲ့တယ်လို့ကင်နီပြည်ကြားကာလအုပ်ချုပ်ရေးကောင်စီကနိုဝင်ဘာ23ကထုတ်ပြန်ထားပါတယ်။ဘန်ကောက်မြို့နေရာတချို့ကိုလက်လွတ်လိုက်ရတဲ့စစ်တပ်ဟာလီချောင်းကဘုံကျဲတိုက်ခိုက်မှုတွေလက်နက်ကြီးပစ်ခတ်မှုတွေလုပ်နေလို့မနေ့ကနိုဝင်ဘာ14မှာမျိုးသားတဦးသေဆုံးပြီးထိခိုက်ဒဏ်ရာရသူတွေရှိတယ်လို့သိရပါတယ်။ဒါကတော့ကျွန်တော်တို့ပို့လိုက်တဲ့ဓာတ်ပေါ်တွေပေါ့နော်ဓာတ်ပေါ်တွေဟိုဒီစစ်ခွေးဘက်ကပေါ့နော် UAV ကနေပြီးတော့ဟိုလုံးနဲ့ချရပါတယ်အဲ့ဒါဓာတ်ပေါ်ကြီးတယောက်တည်ရပါတော့အမျိုးသားတယောက်တည်ရကျွန်တော်သတင်းကြားမိတာတော့ဟိုမနေ့ကလည်းလင်းနဲ့ကျဲတာလင်းနဲ့ကျဲတာဟိုပြည်သူတွေထိကြပြောတယ်ဗျာတော့တော့တခြားမတည်သေးဘူးဗျာခြောက်နာရှိပြီအခုနေရောကောင်းလားအခုနာမနာရကနေနာမဆုံးတော့တို့နာမဆုံးတော့ငါကြူပြောတာစစ်တပ်ရှိနေတဲ့ရက်ကွက်တချို့ကပြည်သူတွေကိုကယ်ထုတ်လို့ပြိမဲ့တော်လိုင်းအင်အားစုတွေရှေ့ဆက်တိုးနေမှကယ်ထုတ်လို့ရမယ်လို့လဲကယ်ဆယ်ရေးသမားသောမတ်စ်ကပြောပါတယ်ကျွန်တော်ကဒီဘက်မှာဟိုတိုက်ပွဲဖြစ်နေတယ်တိုက်ပွဲဖြစ်နေတဲ့အချိန်တို့ကတိုက်ပွဲဖြစ်နေတဲ့အနေထားနဲ့ဆိုတော့တို့ကဘယ်လိုလဲဆိုတော့တို့ဖြတ်ပြီးဝင်သွားတော့ကြာတော့တို့ဟိုဘက်ကလူကြတော့ပြန်ထွက်လာလို့မရဘူးကျွန်တော်ကအဲ့လိုလူကြတော့ဒီလိုကျွန်တော်တို့ဘက်ကအရှိတိုးနိုင်ပြီဆိုမှကျွန်တော်ကတို့ကိုပြန်ထုတ်ပြီးလို့ရအောင်အဲ့ဒါကြောင့်ပြိမိတာလေဟိုရောက်မှာမဟုတ်ဘူးအဲ့ပုံစံနဲ့တူခုန်ဆိုင်ရတယ်ရောက်မှာမဟုတ်လေအခုမင်းနဲ့အဖြစ်ဖြစ်တာဝမ်းမှာပဲရှိတယ်စားလို့စားရတယ်အဲ့လိုမျိုးပဲနေရလဲပဲနေရလဲတိလေးလုံးစစ်စင်ရေးရဲ့အစိတ်ပိုင်းတစ်ခုဖြစ်တဲ့ KNDF စစ်ကြောင်းဟာစစ်စင်ရေး၄ရက်မြောက်နေ့မှာရိုင်းကော်တက္ကသိုလ်ရဲ့တက်ဆွဲထားတဲ့စစ်ကောင်စီတပ်တပ်မ66လက်အောက်ခံခမရ429နဲ့ခမရ6တရင်တို့ကိုအပိသက်တိုက်ခိုက်နိုင်ခဲ့တယ်လို့ဒီကနေ့နိုဝင်ဘာ15မှာထုတ်ပြန်ပါတယ်။နှစ်ရက်တာအတွင်းတရင်တရင်ခွဲလောက်စစ်တပ်ကတေဆုံပြီးကြံရှိတဲ့စစ်သား32ဦးလက်နက်ချအညာခံလာတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ခင်ဗျာ။